မှာမေကိုလေးကတော့ဒီဘက်က ABC အဖြေလေးတွေနဲ့တွဲပေးရမှာဖြစ်ပါတယ် Number 1 Where's the camera ကင်မရာဘယ်မှာလဲနေရာကိုမေးတာပါနေရာကိုမေးတာဖြစ်တဲ့အတွက်ဖြစ်နိုင်တဲ့အဖြေကိုရှာကြည့်မယ် G in your bag ကင်မရာကမင်းရဲ့အိတ်ထဲမှာပါ Number 2 Is your car blue မင်းရဲ့ကားကအပြာရောင်လေးလားအရောင်ကိုမေးတာပါအဖြေကတော့ F no is black အပြာရောင်မဟုတ်ဘူးကားကအနက်ရောင်လေးပါ Number 3 Is Linda from London လင်နာကလန်ဒန်ကလားလင်နာကလန်ဒန်ကလားလို့မေးတာပါအဖြေကတော့ H no she is American no she's American သူမကလန်ဒန်ကမဟုတ်ဘူးသူမကအမေရိကန်လူမျိုးပါ Number 4 Am I late ငါနောက်ကြလားဟုတ်တယ်မင်းနောက်ကြတယ်ဆိုရင်အဖြေက C ဖြစ်ပါတယ် Yes you are ဟုတ်တယ်မင်းနောက်ကြတယ် Number 5 Where's and from အန်ကဘယ်ကလဲ where from ဆိုတော့ဘယ်ကလဲလို့မေးတာ where's and from အန်ဘယ်ကလဲအဖြေက A ဖြစ်ပါတယ် London သူမကလန်ဒန်ကပါ Number 6 What color is your bag What color ဆိုတော့အရောင်ကိုမေးတာပါ What color is your bag မင်းရဲ့အိတ်ကဘာအရောင်လေးလဲအဖြေက E black အနက်ရောင်လေးဖြစ်ပါတယ် Number 7 Are you hungry မင်းပိုက်စားနေလားမင်းအခုပိုက်စားနေတာလားလို့မေးတာ Are you hungry ဘိုင်းမစားဘူးဆိုရင်တော့အဖြေက B No I am not ငါဘိုင်းမစားဘူးအဲ့ဒါကတော့တို့ကဖြေထားတာပါ Number 8 How is George How is George ဆိုရင် George အဆင်ပြေလားနေကောင်းလားလို့မေးတာပါအဖြေကတော့ I very well သူအရန်နေကောင်းတယ်သူအရန်အဆင်ပြေပါတယ် Number 9 Who's that woman အဲ့ဒီအမျိုးသမီးကဘာတူလဲအဲ့ဒီအမျိုးသမီးကဘာတူလဲအဖြေကတော့ဒီဖြစ်ပါတယ် My sister အဲ့ဒီအမျိုးသမီးကငါအမားဖြစ်ပါတယ် Number 2မေခွန်းလေးတွေကတော့မေခွန်းပုံစံပြန်လဲတိစောက်ပေးရမှာဖြစ်ပါတယ်မေခွန်းပြောင်းတော့မယ်ဆိုရင် verb to be ကိုရှေ့ထုံမယ်ပြီးရင် verb to be ပြီးရင် subject လာမယ် subject ပြီးရင်နောက်က place တို့ noun တို့လာမှာဖြစ်ပါတယ် Number 1 verb to be ကိုရှေ့ထုံမှာဖြစ်တဲ့အတွက် is ပြီးရင် subject ရေးမယ် Is your mother at home အိမ်မှာ place နေရဖြစ်ပါတယ် Is your mother at home မင်းအမေအိမ်မှာရှိပါသလားအဲ့ဒါကတော့အဖြေပါပြီးသားပါ Number 2 verb to be အာကိုရှေ့ထုံမယ် Are your parents well မင်းအမိဘတွေနေကောင်းကြလား Number 3 is ကိုရှေ့ထုံမယ် is ပြီးရင် subject your job ကိုရေးမယ် Is your job interesting မင်းရဲ့အလုပ်ကစိတ်ဝင်စားစရာကောင်းလား Number 4အာကိုရှေ့ထုံမယ်ပြီးရင် subject the shops ကိုရေးမယ် Are the shops open today ဒီနေ့ဈေးဆိုင်တွေဖွင့်လား Number 5ကတော့ where မိကွန်ဖြစ်တဲ့အတွက် where ကိုရှေ့ဆုံးမှာထားပေးရမှာပါ where ပြီးမှ verb to be ကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ Where are you from မင်းဘယ်ကလဲ Verb 6 verb to be အာကိုရှေ့ထုံမယ် are ပြီးရင် subject you ကိုရေးမယ် Are you interested in sport မင်းအားကစားကိုစိတ်ဝင်စားလားမိကွန်ဖြစ်တဲ့အတွက်အာကိုရှေ့ထုတ်ပေးရတာပါ Number 7 Is the post office near here post office ဆိုတာကစာလိုက်ကိုပြောတာစာလိုက်ကဒီရဲ့အနီးနားမှာရှိသလား Number 8 verb to be အာကိုရှေ့ထုတ်မယ် Are your children at school မင်းရဲ့ကလေးတွေကျောင်းမှာလား Number 9ကတော့ why ပါတဲ့အတွက် why မိကုန်းလေးဖြစ်ပါတယ် why ကိုရှေ့ထုံမယ် why ပြီးရင် verb to be အာကိုရေးမယ် Why are you late Why are you late မင်းဘာလို့နောက်ကြတာလဲနောက်ထပ်ကတော့ what who where how WH question လေးတွေသုံးပြီးဒီဘက်ကအဖြေလေးတွေနဲ့သင်တော်တဲ့မိကုန်းလေးတွေမေးပေးရမှာပါ Number 1ကတော့အဖြေပါပြီးသားပါ How are your parents မင်းရဲ့မိဘတွေနေကောင်းကြလား They are very well သူတို့အရန်နေကောင်းကြပါတယ် Number 2အဖြေလေးကတော့ At the end of the street လမ်းရဲ့အဆုံးမှာမိကုန်းလေးက that bus stop bus ကမှတ်တိုင်းဘယ်မှာလဲလို့မေးမှာပါ subject အနေဖြစ်တဲ့အတွက် is နဲ့မေးပေးရမယ်နေရာဆိုတော့ where is the bus stop bus ကမှတ်တိုင်းဘယ်နဲ့မှာလဲ at the end of the street လမ်းရဲ့အဆုံးမှာပါ Number 3 5, 6 and 10မိကုန်းလေးက your children မင်းရဲ့ကလေးတွေအသက်ဘယ်လောက်ရှိပြီလဲလို့မေးမှာပါအသက်ကိုမေးချင်တာဖြစ်တဲ့အတွက် how old မင်းရဲ့ကလေးတွေဆိုတော့ subject များဖြစ်တဲ့အတွက် are How old are the children? How old are your children? မင်းရဲ့ကလေးတွေအသက်ဘယ်လောက်ရှိပြီလဲ 5, 6 and 10 5နှစ်6နှစ်နဲ့10နှစ်ဖြစ်ပါတယ် Number 5 skin နှင်းလျှောစီခြင်းဖြစ်ပါတယ်မိကုန်းလေးက your favorite sport မင်းအနှစ်သက်ဆုံးအားကစားကဘာလဲလို့မေးမှာပါဘာလဲဆိုတော့ what ကိုသုံးမယ် sport အားကစား subject အနေဖြစ်တဲ့အတွက် is ကိုသုံးမယ်What is your favorite sport? မင်းအနှစ်သက်ဆုံးအားကစားကပါလဲ skin နှင်းလျှောစီခြင်းဖြစ်ပါတယ်။ဖြေက That's my father အဲ့ဒါကငါဖေးဖြစ်ပါတယ်။မိကုန်းလေးက The man in this photograph
ဒီပုံထဲကလူဒီပုံထဲကလူကဘသူလဲလို့မေးမှာပါအဲ့တော့ who is the man in this photograph ဒီပုံထဲကလူကဘသူလဲ that's my father အဲ့ဒါကငါအဖေပါနောက်ဆုံးစာကြောင်းလေးကအဖေက black အနက်ရောင်ဆိုတော့အယောင်မေးမှာဖြစ်ပါတယ်မိကုံးလေးက your new shoes မင်းရဲ့ရှုခနဲ့အသေးလေးတွေရှုခနဲ့ဆိုတော့ subject အများဖြစ်တဲ့အတွက်အာကိုသုံးမယ်ဒါအယောင်လဲမေးမှာဖြစ်တဲ့အတွက် what color are your new shoes မင်းရဲ့ရှုခနဲ့အသေးလေးတွေကဘာအယောင်လဲ black ဖနက်လေးကအယောင်လေးဖြစ်ပါတယ်နောက်ထပ်မိကုံးလေးကတော့ pull အကြောင်းကိုဒီကွင်းဆောင်ကမိတ်ထက်ကစကလုံးလေးတွေနဲ့မေးပြရမှာဖြစ်ပါတယ်ကိုကသူ့ကိုမေးသလိုမျိုးမေးရမှာပါ number 1 name နာမည်ကိုမေးခိုင်းတာဖြစ်ပါတယ် what's your name မင်းနာမည်ကပါလဲ Paul number 2 American လူမျိုးသူ့ရဲ့အဖြေကတော့ no I am Australian ဆိုတော့မင်းက American လူမျိုးလားလို့မေးမှာပါ are you American no I am Australian number 3 how old ဆိုတော့အသက်ကိုမေးပါပါမင်းအသက်ဘယ်လောက်ရှိပြီလဲ how old are you I am 30 number 4 a teacher ဆရာတယောက်အဖြေက no I am a lawyer ဆိုတော့သူ့ကိုပဲမေးမှာပါမင်းကဆရာတယောက်လား are you a teacher no I am a lawyer ငါကရှင်နေတယောက်ပါ number 5 married လက်ထပ်ပြီးတော့အိမ်နောက်ကျပြီးတော့အဖြေက yes I am လို့ဖြေထားတဲ့အတွက်သူ့ကိုပဲမေးပါပါမင်းကအိမ်နောက်ကျပြီးပြီလား are you married yes I am number 6 မိကိုလေးကတော့ wife a lawyer wife ဇနီး a lawyer ရှင်နေတယောက်အဖြေကတော့ no she is a designer သူမကဒီဇိုင်နာတယောက်ပါသူမလို့ဖြေထားတဲ့အတွက်သူမကိုမေးမှာပါသူမဆိုတော့ subject အနေဖြစ်တဲ့အတွက် is ကိုရှေ့ထုံးမယ် is your wife a lawyer မင်းရဲ့ဇနီးကရှင်နေတယောက်လား no she is a designer သူမကရှင်နေမဟုတ်ဘူးသူမကဒီဇိုင်နာတယောက်ဖြစ်ပါတယ် number 7 from ဘေကလေအဖြေကတော့ she is Italian she ဆိုတဲ့အတွက်သူမကဘေကလေလို့မေးမှာပါသူမဆိုတော့ subject အနေဖြစ်တဲ့အတွက် is ကိုရှေ့ထုံးမယ် where is she from သူမဘေကလေ she is Italian သူမကအီတလီလူမျိုးပါ number 8 her name ဆိုတော့သူမရဲ့နာမည်ကိုမေးတာပါ what's her name သူမရဲ့နာမည်ကပါလဲ Anna သူမရဲ့နာမည်က Anna ဖြစ်ပါတယ် number 9 how old ဆိုရင်တော့အသက်ကိုမေးတာပါဒီမှာကသူမရဲ့အသက်ကိုမေးမှဖြစ်တဲ့အတွက် how old is she သူမအသက်ဘယ်လောက်ရှိပြီလဲ she is 27 she's 27သူမကအသက်28နှစ်ရှိပါပြီနောက်ဆုံးမိကုံးလေးကတော့သူမေးထားတဲ့မိကုံးလေးကိုကိုကဟုတ်လားမဟုတ်လားဆိုတာကို short answer ပုံစံလေးနဲ့ဖြေပေးရမှာပါ number 1 are you married မင်းလက်ထပ်ပြီလား no I am not ငါလက်မထပ်ရသေးဘူး number 2 are you thirsty မင်းရေစာလား no I am not number 3 is it cold today ဒီနေ့ရာသီဥတုအေးလားအေးတယ်ဆိုရင် yes it is ဒီနေ့ရာသီဥတုအေးပါတယ် number 4 are your hands cold မင်းရဲ့လက်တွေအေးနေတာလားမင်းရဲ့လက်တွေအေးနေတာလား yes they are they ဆိုတာကလက်တွေကိုပြန်ညွှန်းထားတာပါနာစားအဖြစ်သုံးထားတာ yes they are ဟုတ်တယ်ငါရဲ့လက်တွေအေးနေတာမအေးဘူးဆိုရင်တော့ no they aren't ငါရဲ့လက်တွေအေးနေတာမဟုတ်ဘူး number 5 is it dark now အခုမှောင်မဲနေတာလားဟုတ်တယ်ဆိုရင် yes it is အခုမမှောင်ဘူးဆိုရင် no it isn't number 6 are you a teacher မင်းကဆရာတယောက်လားဟုတ်တယ်ဆိုရင် yes I am မဟုတ်ဘူးဆိုရင် no I am not